အလုံးမင်္ဂလာပါကျွန်မကူရှန်စာစာသမီးဖြစ်တယ်ထမင်းဝါပြုလုပ်နေလေးကိုပြုလုပ်ပြပေးမှာဖြစ်ပါတယ်ထမင်းဝါပြုလုပ်ခုအတွက်စံကိုတော့ရှန်စံရှိလို့ရှိရင်တော့အကောင်းဆုံးဖြစ်ပါတယ်ရှန်စံရှိရင်ရှန်စံကိုအသုံးပြုပါမရှိလို့ရှိရင်တော့ဆူရှီစံဒါမှမဟုတ်လို့ရှိရင်တော့နည်းနည်းစီးထွေးတဲ့စံလေးတွေကိုသာထုတ်ပြီးတော့မှပြုလုပ်ပေးနိုင်ပါတယ်ရုပ်စားကစံချိန်ခွင့်နဲ့6ပုံးကိုရေးဆေ
alu telung teh bi bame. Tegalo siang sang otong bi resolusi no alu teh bom lo babu. Bi resolusi kian cini telung teh me. Sago sebagai tenzone tenzon teh bame. Bi resolusi nauta teme wapi lo dah cema ye cizong cete kua lo. Ayang pi bare ayang wolo di na bai maro senwe ngo. Tong biu biro ma chale shi jabare teke shandi maro di ma puk lo kore shana mero jama di jama di bawu adi di pan chau pan wa chau kuli di shi bare di usang aro daba wa so si sa tau di ma so re si pi bare di usang le ga pan chau le pi de dwa jang mulu tu ye ana le ya le ka tin tin le ne mu ye ana shi bare. Aku cuma di panca lego, tong biu biro macet jam apa? Panca karonia lain masih ya dua jam lo. Senwingu satu biro macet pi naik mana? Senwing tema solusi no seperti zona, tawa kan tema. Aku di panca lego, senjeng kau ni terkuat sangat aku. Si tong kau ni yau biro mac, biu biro mac yang tuan biu lo tawa de. Biu sahu, di temen aku yau biro macet pi macet pare. ที่บ้านชาวลีเนี่ยพี่เราเด็ดทำไม่ไหวรู้ก่อนเนี่ยมองลงก่อนเนี่ยทั่วทุกโซลูชันเนาะตู้มามุ้ยเนี่ยนั่นเลยตะกุชี่เนี่ยตัวจำรู้สาเร่ใช่ไหมเต็มอันนั้นอ่ะค่ะเต็มเต็มลีเนี่ยมุ้ยเนี่ยนั่งโง่ยาชีเซมาพี่ป่าเลยที่พี่โซลูชันเนาะปองมันทำไม่ใช่ได้ตายไหมแต่มาเอาไม่พี่โซลูชันเขาเล่นในวิโรมาใช่ปะยามาพี่ป่าเลยเดี๋ยวสาเร่ก็รอที่ยังเร่ก็รอด่าแต่บ่าวว่าโซซีก็ทั่วลาเร่ยังเร่ไปพี่ป่าเลย. ที่ปั้นชาโก้โลเจนเนอร์โซลูชันเนาะใช้ปีมาในเดือนดูเรศิโลเชนเนาะสะดวกปีรอมาไม่อยู่ได้มาเลยเดี๋ยวสั่งก็รอโซโก้ยาวเลยไม่ใช่บ่าวชาโก้เต็นท่าปีรอมากงส่งสายนี้มายาวเลยใช่บ่าวเลยที่ปีโซลูชันเนาะสั่งเนี่ยยีเนี่ยกงลงแต่มาไม่ปีโซลูชันเนาะปงมันทำไม่ใช่ได้ไหมเขาในปีรอมาจะท่าไปบ่าวไหม. คุณลุงทำไมคุณลุงเปลี่ยนการนิสโลชีเนาะที่ทำไมวันเลี้ยงกูอัดเท้าเอาแต่ฉันแหลมไปบ้างแต่มาเอาไม่พี่นิสโลชีเนาะผมเอาไปแล้วมาไม่แน่ตัวอะไรดีใส่ชาดาไปมาพี่ป่าเลยทำไมว่ากูชาทานได้ใช่ไหมทำไมวันนี้ตัวสาวบัวด้วยไปบูชากูเป็นเสียมาพี่ป่าเลยเดี๋ยวสั่งก็จะตัวนี้ขัดจีจีตลงกูติดติดใส่ทำไมแค่จีนี้งาลงกูติดติดใส่ทำไปเลยเอาไปแล้วจริงจะต้องบิวดาวสบายเต็มโซนเนี่ยตัวแล้วแชมเป้บอกกูมีเกมบิวมาอ่ะมองทางนั่
ကျွန်တော်တို့ဒီကနေ့ဆီပူလာပြီဆိုလို့ရှိရင်เนาะဆီပူထည့်ပြီးတော့မှချောက်သွားတဲ့အထိဆီပြန်တဲ့အထိချက်ထားပေးရမှာဖြစ်ပါတယ်ဆီပူလာပြီဆိုလို့ရှိရင်เนาะကျွန်တော်အရင်ဆုံးချက်ကြပါမယ် ကျွတ်တုံးကိုစီတက်နေတဲ့အချိန်မှာဒီခန်းချင်းကြီးတက်တက်ဆိတ်ထားတဲ့ဟာကိုမိုက်ခရိုဝေ့ထဲထည့်ပြီးတော့မှမားမင်းလောက်ဤသွားတဲ့အထိအရင်ဆုံးပြုလုပ်ထားပေးပါမယ်အဲ့ဒါဆိုလို့ရှိရင်တော့ချက်တဲ့အချိန်မှာခန်းချင်းကြီးကြေအောင်ဆောင်ရတဲ့အချိန်တက်တာတော့မှဖြစ်ပါတယ်ဒါကြောင့်မလို့အခုမိုက်ခရိုဝေ့ထဲကိုမားမင်းလောက်ထည့်ထားပေးပါမယ်ကျွတ်တုံးလေးတွေညီအောင်တန်းလာပြီဆိုလို့ရှိရင်တော့
Jadi jadi tunjuk tangan teh pak. Saya nemo dia sana. Sebagai tenzonnya tenzon si pak eh. Seni mau lah lebih tenzonnya. Awal lah teh pak eh. ကျွန်တော်ဒီနေ့လေးကိုလို့တော်တင်ဤသွားပြီဆိုလို့ရှိရင်တော့စီတက်ထားတဲ့ကြွတွေနဲ့ကိုထည့်ပြီးတော့မှရောချက်ပေးပါမယ်ပြီးပြီဆိုလို့ရှိရင်တော့စားကိုလပေးစုံနဲ့တော့ခံထက်ပါ ခန်းချင်းကြီးကထွက်လာတဲ့ရေလေးတွေထားနွားတဲ့အထိစီပြန်ပြီးလုံလာတဲ့အထိချက်ပြရမှာဖြစ်ပါတယ်ခန်းချင်းကြီးလေးတွေကိုမိုက်ခရိုဝေ့ဖြေမှာဤသွားအောင်လုပ်ပြီးတော့မှခုလိုချက်လို့ရှိရင်တော့ခန်းချင်းကြီးကချက်ချင်းနဲ့လွယ်လွယ်ကူကူပဲခြေသွားခြေသွားမှာဖြစ်ပါတယ်မဟုတ်ဘူးဆိုလို့ရှိရင်တော့မီးဖို့ပေါ်မှာအချိန်ကြာပြီးပြီးတော့မှဤသွားတဲ့အထိ ສາມບໍ່ມາຈັດໄປມາຢູ່ပါແດ່ອະຄຸລໍຄຽນຊິມີເລືອດໂຕລົງຈີຕາໄປສະເລຊິເນາະອະກິອະຕິມີກິມີລະມາຖောင်းຫາແດ່ຊັມເບບໂກເທໄປပါ ပြန်ပြီးတော့မှလိတ်လာပြီဆိုလို့ရှိရင်တော့အရာတာပုံမှန်ပြီးပြီးတော့မှအပြည့်အကျဲကိုမိမိလိုသလိုပြုပြင်ပြီးတော့မှသမင်းဝါနဲ့တွဲဖက်ပြီးတော့မှတဲခင်ဘူးအတွက်အစင်းလင်းဖြစ်ပါပြီ။နှစ်ထားတယ်သမင်းဝါလေးသမင်းဝါလေးတွေနှစ်သွားပြီဆိုလို့ရှိရင်တော့သမင်းအိုးထဲမှာပဲရောင်းမှန်းနဲ့ကိုလိုထိုးချေပေးပါမယ်။ နည်းနည်းလေးပူနေတော့ကိုခြေမနာပူပြီးတော့မှခြေရတာလွယ်ကူမှဖြစ်ပါတယ်အခုလောစီထွေးနေအောင်ထိုးချေပြီးပြီဆိုလို့ရှိရင်တော့သမင်းဝါပုံစံတွင်းမို့ရအတွက်အစင်းလင်းဖြစ်ပါပြီသမင်းဝါပုံစံတွင်းတဲ့အခါမှာ ပုံစံတစ်မျိုးနဲ့ပြုလုပ်လေးရှိကြပါတယ်အထူပုံစံမျိုးနဲ့အပါပုံစံမျိုးဆိုပြီးတော့မှပြုလုပ်ပြီးတော့ရောင်းချလေးရှိကြပါတယ်အိမ်စားများနေနေရတော့အထူပုံစံကိုပဲလုပ်လေးရှိကြပြီးတော့မှရောင်းနှန်းဆိုလို့ရှိရင်တော့ပါပါလေးပြောင်းလို့လိန်တုံးနဲ့လိမ့်ပြီးတော့မှပြပြကြီးကြီးကလေးတွေပြုလုပ်လေးရှိပါတယ်ရှမ်းသမင်းဝါကိုပုံစံတွင်းမို့ရအတွက်လိုအပ်တာကတော့ဒီလိုမျိုးအဖုံး မိမိပြုလုပ်လိုတဲ့အရွယ်အစားအထူပါနဲ့အဖုံးတစ်ခုလိုအပ်မှာဖြစ်ပါတယ်ရှမ်ပြီမှာဆိုလို့ရှိရင်တော့နီးကွင်းကိုပြုလုပ်ပြီးတော့မှအသုံးပြုကြပါတယ်ဒီမှာတော့လွယ်တကူဒီလိုပလင်းဖုံဘူးဖုံတစ်ခုကိုပဲအသုံးပြုပါမယ်နောက်ပြီးတော့ကြက်တွင်ဖြူစီကြက်လိုအပ်ပါတယ်ဒီကြက်တွင်ဖြူစီကြက်ကိုဒီမှာဘူးမှလူပြီးတော့မှသမင်းလေးကိုမကတ်အောင်သမင်းဝါလေးတွေကိုမကတ်အောင်ပြုလုပ်မှာဖြစ်ပါတယ
Bibi solution no. Mimi piu lo lo de. Pongsan kwat de ma. Te cha jit ni ao. Phi de pi lo ma pongsan twin mi ya ma phit par de. Bibi solution no. ဘူးရည်နေမောက်ချပြီးတော့မှအခုလိုသမင်းဝါလေးတွေကိုရရှိမှာဖြစ်ပါတယ်အလိုပဲရှိတဲ့သမင်းဝါလေးတွေကုန်သွားတဲ့အထိဆက်ပြီးတော့မှပုံစံပြွှင်းသွားပြရမှာဖြစ်ပါတယ်
ဒီကလေးကိုရှင်းစားဖို့ဘာလို့မိမိနဲ့တက်တယ်လို့ပြောလို့နိုင်ပါတယ်ခါပါပါလေးတွေကြိုက်တယ်ဆိုလို့ရှိရင်တော့ဘေကင်ပေးပါလို့ဆိုင်ရွက်တစ်ခုပလတ်စတစ်တစ်ခုထဲမှာဒီခမင်းကိုထည့်ပြီးတော့မှလိမ့်တော့နဲ့ကျင့်နေအောင်လိမ့်ပြီးတော့မှမိမိလိုတလို့ဖြတ်ယူပေးရမှာဖြစ်ပါတယ် ဆန်းထမင်းဝါကိုပပလေးတွေအခုလို့ပပလေးတွေပြုလို့လိုလိုရွဲ့အတွက်အနေငယ်လောက်ပြပေးပါမယ်ရေအောင်ဆုံးသောကလိုပဲဒီထမင်းဝါကိုတေချာကျင်နေအောင်လုံးလိုက်ပါပြီးပြီဆိုလို့ရှိရင်ဘေကင်ပေးပါတစ်ခုပေါ့မှာတင်လိုက်ပါဘေကင်ပေးပါမရှိရင်လည်းပလတ်စတစ်ခင်းပြီးတော့မှပြုလို့နိုင်ပါတယ်ဒီလိုဆိုလို့ရှိရင်မုန်းလိုက်နဲ့ လိမ်တော့နဲ့ခုလိုပြန်ရောက်လိမ်ပေးပါသူပါတော့မိမိနဲ့တက်တလို့နေတာလိမ်ပေးနိုင်ပါတယ် ဆိုလို့ရှိရင်เนาะမိမိပြုလို့လိုတဲ့အရွယ်စားလေးတွေအခုလိုမျိုးဖြတ်ပြီးတော့မှခွာယူပေးနိုင်ပါတယ်ခုဆိုလို့ရှိရင်ဒါပြပြလေးတွေနဲ့ကြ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 လေးတွေပြုလို့တဲ့သမင်းဝါလေးရရှိပါတယ်မိမိဆိုလို့ရှိရင်เนาะစီနှဲငယ်လူပြီးတော့မှတစ်ချက်နဲ့တစ်ချက်ကမ်းသွားအောင်လို့ စီပြီးတော့မှထည့်ထားပေးပါ။ဥစားမှာဖြစ်ပါတယ်။သမင်းဝါဒီပါးလေးတွေကိုတဲခင်းမှုအတွက်ဒီလိုအချက်လိုက်လဲတဲခင်းလို့ရပါတယ်။ကကြီးနဲ့ဒီအားလေးတွေကအချက်ကသေးတဲ့အတွက်ကြောင့်မလို့ဒီတိုင်းပဲတဲခင်းမှမယ်။လစ်တက်လို့ရှိရင်တော့ကကြီးလေးနဲ့သေးလေးတွေဖြတ်ပေးလို့ရပါတယ်။အလားတူပဲကြွတွန်ပြူစီချက်ထည့်ပါ။ ဆန်ပဲပုတ်ချက်ထဲပါဆန်ပဲပုတ်ကိုတော့တချို့ကလည်းဘေးကနေတည်တံ့ထားပြီးတော့မှတိုက်ခင်းကြပါတယ်ကျမတို့တခါတည်းပဲတွဲပြီးတော့မှတိုက်ခင်းပါမယ်ပြီးပြီဆိုလို့ရှိရင်နန်းနမ်းမြေရုပ်တီးကျုံကျွတ်တွန်ဖြူကျူးမြေတို့နဲ့တွဲဖက်တဲ့ခင်းရမှာဖြစ်ပါတယ်ဒီမှာတော့ကျူးမြေမရှိတဲ့အတွက်ကြောင့်မလို့အခုဒီတိုင်းလေးပဲတိုက်ခင်းသုံးဆောင်မှာဖြစ်ပါတယ်